ားလုံးမင်္ဂလာပါ My Tech မြန်မာ Journey Session ကနေနေပြန်လည်ကြိုဆိုလိုက်ပါတယ်ဘယ်လိုမျိုးစိတ်ဝင်စားဖို့ကောင်းတဲ့မေးခွန်းတွေကိုကျွန်တော်ဘက်ကနေဘယ်လို reply လုပ်မလဲဘယ်လိုဖြေပြလို့လဲဆိုတာသိချင်တယ်ဆိုတော့ကျွန်တော်ရဲ့ video လေးကိုစုံနေကြည့်ဖို့လိုပါလိမ့်မယ်ပထမအဦးဆုံးမေးခွန်းအနေနဲ့ကတော့မင်္ဂလာပါတဲ့ Wow မင်္ဂလာပါရင်စပြောရဲပါတော့ကျွန်တော်အဲ့လိုမျိုးမင်္ဂလာပါပြောရဲလို့မတွေ့ဘူးပါဘူး My Tech မြန်မာ admin ကျွန်တော်စီလာဖို့ရဲ့အထက်မှာပြောတာပါလူအကုန်လုံးတော့မဆိုးလို့ပါဘူး Realme H2 နဲ့ Xiaomi K20 ဘယ်ဟာရွေးတင်ပါလဲ Gaming ပေါ့ပေါ့ပပ Display ဘိုင်းနဲ့ Speaker အဓိကသုံးဖို့ပါ Realme H2 RAM 6 Internal Storage က64အဲ့ကောင်ဈေးနှုန်းက38000နဲ့မှ4000ကျပ်နဲ့က Okay 38000 4000ကျပ်နဲ့ဒီဈေးနှုန်းတန်ပတန်သိကျင်ပါတယ်ကျွန်တော်သိရတဲ့လောက်ကတော့ဒီကောင်တော်တော်လေးကိုတန်ပါတယ်၄သိန်းဆိုရဲဈေးနှုန်းမှာကျွန်တော်အနေနဲ့အဓိကပြိုင်ဘက်ဆိုတော့တွက်ကြည့်မယ်ဆိုရင်တော့ Bro ပြောထားတဲ့ Realme K20 တော်တော်လေးကိုမှန်တယ်ဘယ်ကောင်ပူတာလဲလို့မေးမယ်ဆိုရင်တော့နှစ်ကောင်လုံးကတော့သူ့အားနဲ့သူအရေးရှိတော့ရှိပြီးသားပါ choice ကိုမပြောခင်ကျွန်တော် specification လေးကိုအရင်ဆုံးပြပြပေးပါမယ် design မှအနေနဲ့ပြောရမယ်ဆိုရင်တော့ phone လုံးစလုံးကဘာမှအရင်သိပြီးတော့မကွာဘူးဒါပေမဲ့ base quality band ကိုပြောရမယ်ဆိုရင်တော့ Redmi K20 ကပို့ပြီးတော့တာနေပါလိမ့်မယ် Realme A ကမကောင်းတော့မဟုတ်ဘူးဒါပေမဲ့ Redmi K20 ကတာကိုတာနေရပါနောက်ရကတော့ display ပါ phone လုံးစလုံးမျက်နှာပြင်မှာသုံးမိထားတာ AMOLED display type ဆိုတော့ phone လုံးစလုံးက display ဘက်မှာဆရာလေးလို့ပြောလို့ရတယ်ဆရာနှစ်ကောင်ပြိုင်နေပါတော့ဒါပေမဲ့တခုရှိရ Realme H2 screen size ချင်းတူတာအောင်မှဒီကောင် pop up selfie camera မပါလာပါဘူး wide drop notch ပုံစံလေးဆိုတော့ကလမာလေးပုံစံနဲ့အပေါ်မှာ notch လေးတစ်ခုတည်တည်တော့ပါနေဦးမယ်ပေါ့နော်အဲ့ဒီမှာကျရင်တော့ Redmi K20 က screen ကို full view အနေနဲ့အလုံးဝအဆုံးစားမရှိမြင်ရမှာပါ chipset အနေနဲ့ဆိုရင်တော့ Realme H2 မှာသုံးမိထားတာ Qualcomm Snapdragon 730G အဲ့ဒီမှာ Redmi K20 က Qualcomm Snapdragon 730ပဲကြည့်မပါပါဆိုတော့ gaming mind လေးတော့နည်းနည်းလေးအားနေဖို့ရှိတယ် game mind နဲ့ဆိုရင်တော့ Realme H2 လေးကိုနည်းနည်းလေးပို့ပြီးတော့အားပေးပါတယ် battery mind နဲ့ဆိုရင်တော့ဘာမှသိပြီးတော့ပြောစရာမလိုဘူးနှစ်ကောင်လုံးက 4000mAh battery ပဲဆိုတော့ iPad နဲ့ပတ်သက်ပြီးဝေဖန်စရာမရှိဘူးဆိုပေမဲ့ Arduino speed အနေနဲ့ကတော့ Realme H2 ကိုပို့ပြီးတော့မြန်လာပါလိမ့်မယ်တော်တော်များများကကျွန်တော်ရှင်းပြတဲ့လောက် Realme H2 ကတာနေတယ် Redmi K20 နဲ့သူကနေသူကောင်းတယ်သို့တော့ Redmi K20 China နဲ့ဒီဘက်က global နဲ့ပေါ့နော်တခြားတော့ပြန်ပြီးစဉ်းစားမယ်ကျွန်တော်ဘက်ကနေကျွန်တော်ပြောရမယ်ဆိုရင်တော့အခုလိုမျိုးအခြေအနေမျိုးမှာတော့ Realme H2 လေးကိုပို့ပြီးတော့တပေါ်ကြပါတယ်နောက်ထပ်မေးခွန်းတစ်ခုကတော့ performance လည်းကောင်းပြီးတော့ game လည်းစုပ်လို့ကောင်းမယ် battery လည်းခံမယ်အဲ့လိုမျိုးဆိုဘယ်ဖုန်းကိုဝယ်တယ်လဲဗျ၄သိန်းခွဲတော့သုံးပါပါ Pro ရေ၄သိန်းခွဲဆိုရင်တော့၄သိန်းလောက်ဆိုရင်ကျွန်တော်ခုနပြောခဲ့တဲ့ Realme H2 Redmi K20 ရှိလိမ့်မယ်အဲ့အစားကိုနည်းနည်းပတ်စံလေးချက်ဆိုင်ပြီးတော့ Redmi K20 Pro ဝယ်ပါတကယ်ကိုစိတ်ချမ်းသာပါလိမ့်မယ်။အကယ်၍ကျွန်တော်တက်နိုင်တဲ့ဘာညာဆိုရင်တော့ Oxygen OS ကိုတုံးမိထားတဲ့ OnePlus 7 လေးဝယ်ဝယ် OnePlus 7T လေးဝယ်ဝယ်။ဒါပေမဲ့ကျွန်တော်အနေနဲ့ပေါ့နော်9သိန်းနီးပါးလောက်ဆိုရင်ဒါပေမဲ့9သိန်းဆွဆွလောက်ဆိုရင်တော့ Qualcomm Snapdragon 855ရတဲ့ Qualcomm Snapdragon 855ဆိုတော့တကယ်တမ်း flashy chipset ပဲ။အဲ့လိုမျိုး SoC ကိုတုံးမိထားတဲ့ Redmi K20 Pro တွေရပဲပို့ပြီးတော့တင်တော့ပါလိမ့်မယ်။နောက်ဆုံးမေးခွန်းတစ်ခုပါ Oppo F11 နဲ့ Oppo A5 2020တွေကကင်မရာနဲ့ game show လို့အစီအပြရာဆိုရင်ပါဝရွေးစင်တယ်မေးခွန်းလေးမိုက်တယ်ဗျမဆိုးဘူးကျွန်တော်အနေနဲ့ပေါ့နော် Oppo A5 2020 Oppo A9 2020မထွက်ခင်အဲ့မေးခွန်းကိုမေးမယ်ဆိုရင်တော့ Oppo F11 ပဲရွေးပြမယ်ဒါပေမဲ့ကင်မရာပိုင်းဆိုရင်တော့ Oppo F11 နဲ့တိတ်မကအောင်ဒါပေမဲ့ကျွန်တော်အမြင်ပြောရမယ်ဆိုရင်တော့ Oppo F11 ရွှေ့ချသောနေရာမှာတာနေရာကိုတွေ့ရတယ်ထားပါတော့ overall ချုံကြည့်မယ်ကင်မရာ functionality တွေနောက်တော့ game show မယ်ဆိုရင်သိကြပါတယ်Oppo A5 2020လေးပို့ပြီးတော့တာပါလိမ့်မယ်အဓိကကျွန်တော် gaming တော့ရွေးပြခြင်းတဲ့အပိုင်းကတော့ Oppo A5 2020မှာ USB ကပါလို့ပါလို့ပြောရင်လည်းအခု join နေ session လေးကိုညီကုန်းရှင်းလိုက်ပါတယ်ကျွန်တော်အချင်းဖြစ်ပါတယ်အားလုံးကျေးဇူးပါဗျာ